အခွင့်အလမ်းတီဗီကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးတို့ရေအခုတစ်ခါမှာတော့ဆောင်းမရှင်ချမ်းမြေရေးသားထားတဲ့ကက်ဆိုးကပေးတဲ့လက်ဆောင်၃ခုကိုပြပြပေးကြပါမယ်။အခြေအနေဆိုတိုင်းကကျမတို့မဖိတ်ခေါ်ဘဲနဲ့ကြိုတင်အတိမပေးဘဲနဲ့ရောက်လာနေကြပါ။အမြဲတမ်းလည်းအဆိုးကိုကြီးရင်ဆိုင်ဖျက်ဆန်းနေကြရမှာမဟုတ်သလိုအဆိုးတွေကနေပဲလွတ်မြောက်ဖို့အခြေအနေကောင်းကိုဥတီလာဖို့ကြိုးစားဖျက်ကျော်ကြရမှာပါပဲ။အခြေအနေဆိုတိုင်းမှာအခွင့်အရေးကောင်းနေတော့ထရပ်ပေါ်လာစမြဲပါလက်ရှိဒီကမ္ဘာလုံးကြုံတွေ့နေရတဲ့လက်ရှိအခြေအနေဆိုတစ်ခုကိုပြောပါဆိုရင် COVID-19 ကိုရိုနာဗိုင်းရပ်ကမ္ဘာကပ်ရောဂါဆိုကူးစက်ပြန့်နှံ့မှုပါပဲဒီကမ္ဘာလုံးကိုအချိန်တိုအတွင်းကူးစက်ပြန့်နှံ့သွားပြီးထိန်းချုပ်ဖို့ခက်ခဲတဲ့အခြေအနေတွေနဲ့ရင်ဆိုင်ကြုံတွေ့ခဲ့ရတဲ့အထက်မြန်မာနိုင်ငံလည်းအပါအဝင်ဖြစ်နေပါတယ်တရားဝင်ကုသဆေးမပေါ်ပေါက်သေးသလိုကူးစက်မှုကိုထိထိရောက်ရောက်ကာကွယ်ပေးနိုင်တဲ့ဆေးလဲတိတိကျကျမထွက်ပေါ်သေးပါဘူးတနိုင်ငံလုံးလော်ဒောင်းချခဲ့ရပြီးကူးစက်မှုကိုဟန်တားနိုင်ဖို့ကြိုးစားခဲ့ရပါတယ်ဒီလိုတစ်ကမ္ဘာလုံးအခြေအနေဆိုးတွေနဲ့ကြုံတွေ့ခဲ့ရလို့အတွေ့အကြုံသစ်တွေရလာသလိုအလုတ်ကိုင်းအခွင့်အလမ်းတွေအခက်အခဲကြားကရှင်သန်နိုင်မဲ့နည်းလမ်းတွေကလည်းကက်ယောဂါဆိုတဲ့ကနေအခြေအနေကောင်းဖြစ်ပေါ်ပေါက်ခဲ့ပါတယ်ကျမတို့မသိလိုက်မသိပါသာရှိခဲ့ပေမဲ့ကက်ယောဂါဆိုတဲ့ကြားကပေါ်ထွက်လာတဲ့အခြေအနေကောင်းတစ်ချို့ကိုအခုတစ်ခါမှပြပြပေးကြပါရစေ။ဒီအကြောင်းအရာလေးကိုစပြီးမပြောခင်မှာကျမတို့ရဲ့ခွင်လန်း TV ကို Subscribe လေးလုပ်ထားဖို့မမေ့ပါနဲ့နော်။နောက်ထပ်ဗီဒီယိုသစ်တွေတင်တိုင်းချက်ချင်းသိရအောင်လဲဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။ကက်ဆိုးကပေးတဲ့လက်ဆောင်၃ခုတည်းကမှနံပါတ်၁ကတော့ Second Plan ထားရှိဖို့ဘဝမှာမမျောလင့်ထားတဲ့ကိစ္စတွေအကြောင်းအရာတွေများစွာကြုံတွေ့နိုင်ပါတယ်။ဒါကို COVID ကတက်သေးပြသွားတယ်လို့ပြောရင်မှားမယ်မထင်ပါဘူး Second backup plan ထားရှိဖို့ကအလွန်ပဲအရေးကြီးပါတယ်မိမိတို့ရဲ့စီးပွားရေးရေရှည်တည်တံ့ဖို့ဆိုတာ Second plan ထားရှိခြင်းပေါ်များစွာမူတည်ပါတယ် Plan B ဆိုတာလုပ်ငန်းရှင်စီးပွားရေးရှင်တွေမှမဟုတ်ဘဲဝန်ထမ်းတွေကိုယ်တိုင်မှလည်းထားရှိသင့်တယ်ဆိုတာ COVID ကကောင်းကောင်းသင်ပေးခဲ့ပါတယ်လုပ်ငန်းတချို့ကရပ်ဆိုင်းခဲ့ရပြီးအပီးတိုင်းပိတ်သိမ်းခဲ့ရသလိုအလုပ်လက်မဲ့ဥယေကလည်းနေ့စဉ်နဲ့အမျှတိုးပွားနေရပါတယ်။ဒါကြောင့်ကျမတို့ရဲ့ဘဝမှာ Plan B ထားရှိဖို့အတွက်အရင်းနှီးကြီးတဲ့သင်ငန်းစာအတွေ့အကြုံကောင်းတစ်ခုဖြစ်ခဲ့ပါတယ်။ဒါကလည်းအစိုးရတွေကသင်ငန်းစာကောင်းတစ်ခုဖြစ်ခဲ့ပါတယ်။နံပါတ်2ကတော့ပုံမကျန်းမာတဲ့နေထိုင်မှုဘဝပုံစံတွေ။ COVID ကာလအတွင်းမှာအပြင်ထွက်တဲ့အခါ Mask တက်ခြင်း၊အရာဝတ္ထုတွေကင်ပြီးသွားတဲ့အခါမှာမကြာခဏလက်ဆေးခြင်း၊လူစုလူဝေးရှောင်ရှားခြင်းစတဲ့နေထိုင်မှုပုံစံတွေကိုပြောင်းလဲခဲ့ရပါတယ်။ကိုခင်အားကအောင်နေထိုင်စားသောက်ဖို့ကကူးစက်ရောဂါတွေကိုကာကွယ်နိုင်တယ်ဆိုတဲ့အသိတွေများစွာရရှိခဲ့ပါတယ်။ဟိုအရင်ကာလတွေတုန်းကလက်ဆေးဖို့အတွက်ဂရုတစိုက်မရှိခဲ့ပေမဲ့ပြောင်းလဲလာတဲ့နေထိုင်မှုဘဝပုံစံတစ်မှာအတွေ့အကြုံအသစ်တွေရရှိပြီးကျန်းမာရေးအသိတွေတိုးပွားလာတာမလွဲဧကန်ပါပဲ။နေစဉ်လိုအပ်တဲ့ဗီတာမင်ဓာတ်တွေအတွက်လည်းရွေးချယ်ပြီးပြုပြင်တက်လာတာကက်ဆိုးကပေးတဲ့အပြောင်းလဲကောင်းတစ်ခုပါပဲ။နံပါတ်3ကတော့တိုးတက်လာတဲ့ဆက်သွယ်ရေးနည်းပညာလော်ဒောင်းကာလအတွင်း stay home နေရတဲ့ကာလတွေမှာ Facebook အပါအဝင်တခြားသောလူမှုကွန်ရက်တွေကိုဆက်သွယ်ရေးအတွက်အဓိကထားအသုံးပြုခဲ့ကြပါတယ်။ online shopping နဲ့ delivery service တွေကလည်းအရင်ကထက်ပိုပြီးတွင်တွင်ကျကျအသုံးပြုလာကြပါတယ်။ပုံမှန်အပြင်ထွက်ဈေးဝယ်နေကြတဲ့အနေအထားတစ်ခုကနေ online ပေါ်ကနေရောင်းချပြီးအိမ်နံရရောက်ပို့ဆောင်မှုစနစ်ကိုတစ်ချိန်တိုးတိုးတက်ပြောင်းလဲခဲ့ပါတယ်။ internet ကိုအသုံးပြုပြီးဈေးဝယ်ယူမှုတွေအပြင်online တင်တဲ့တင်ကြားမှုစနစ်တွေအထိပါတွင်ကျလာခဲ့ပါတယ်။မြန်မာနိုင်ငံမှာအရင်ကအသုံးပြုမှုအလွန်နှေးပါခဲ့တဲ့ online ပညာရေးစနစ်ကအလားအလာကောင်းနေတဲ့အတူပြောင်းလဲခဲ့တာလဲကက်ဆိုးကပေးတဲ့လက်ဆောင်တစ်ခုပဲဖြစ်ပါတယ်။အခုပြပြပေးခဲ့တဲ့အကြောင်းအရာလေးကတော့ကက်ဆိုးကပေးတဲ့လက်ဆောင်၃ခုကိုပြပြပေးသွားတာပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ရေအဆိုးတွေကိုပဲအမြဲတမ်းမကြုံတွေ့နိုင်သလိုကိုဗစ်ကမ္ဘာကပ်ရောဂါဆိုကြီးကိုလည်းကျမတို့တွေအတူတကွစီကံတကြလိုက်နာရင်းနဲ့ဂီယူတဆိုင်ပြောင်းလဲကြမယ်ဆိုရင်ဒီရောဂါကြီးရပ်တန့်သွားပြီးနေသစ်တွေကိုပြန်လည်ရောက်ရှိလာအောင်မအသေးချာပါပဲနှစ်သစ်မှာကူးစက်ရောဂါတွေကင်ဝေးပြီးအဆိုးတွေကိုသင်ငယ်စာယူရင်အခြေအနေကောင်းတွေဖန်တီးနိုင်ပါစေလို့ဒီဆောင်းပါးလေးကနေပဲဆန္ဒပြုလိုက်ပါရစေရှင်ကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်